အမေရိကန်ပြည်ထောင်စုနယူးယောက်မြို့မှာပြည်ဆက်ထူးချွန်စုဖြစ်တဲ့တိုနီဆုပေးပွဲကျင်းပခဲ့တဲ့အကြောင်းကိုလည်းရှုစားမှာဖြစ်ပါတယ်ရှင်။ And the Tony Award goes to American ပြည်ထောင်စုနယူးယောက်မြို့ရှိ Radio City Music ခန်းမမှာတိုနီဆုပေးပွဲကိုဇွန်လ9ရက်နေ့ကကျင်းပခဲ့တာပါ။တိုနီဆုပေးပွဲဆိုတာကတော့ American ပြည်ထောင်စုရဲ့နာမည်ကျော်ပြဇက်တွေကပြရာ Broadway ပြဇက်ကဇာတ်လမ်းတွေကိုဆုပေးအပ်ခြင်းဖြစ်ပါတယ်။တိုနီဆုကို American ပြည်ထောင်စု American Theater Wing နဲ့ Broadway ပြဇက်အစည်းအရုံးတို့ကရွေးချယ်ပေးအပ်ခြင်းဖြစ်ပါတယ်69ချိန်မြောက်တိုနီထူးချွန်ဆုပေးပွဲမှာဆုပေါင်း24ဆုကိုပေးအပ်ခဲ့တာပါအကောင်းဆုံးပြဇက်ဆုကိုတော့ဆယ်ကျော်သက်တူအကြောင်းကိုကပြတဲ့ The Curious Incident of the Dog in the Night Time ဆိုတဲ့ပြဇက်ကရရှိသွားပြီးဒီပြဇက်ဟာတခြားဆု5ဆုကိုလည်းဆုခူးခဲ့ပါသေးတယ်For so embracing curious incident. Now that suit the suit, got off. Keep your eyes on the suit, baby. Skylight piazza got yashi doala ba. Degi da suit got off. Fan home piazza got yashi doa bi. Keep your eyes on degi da suit got off. The king and I piazza got yashi doa ba de. Diao song suit we got off. Brave the dress. Say when Zamu miazong pick up bi. Amyo da Diao song suit got Richard McCabe got yashi bi. Amyo da mi Diao song suit got Annalit Edford got yashi doa ba de.ပြဇက်အတွက်ဝတ်စုံဒီဇိုင်းဖန်တီးမှုကိုတော့ခရစ်စတိုဖာအိုရမ်ကရရှိပါတယ်။နောက်ထပ်ပေးအပ်တဲ့ဆုတွေကတော့ဂီတနောက်ခံပြဇက်၊ဂီတပြဇက်၊သရုပ်ဆောင်ထူးချွန်ဆုများ၊မူရင်းဇလံပြဇက်ဆု၊အော်ကက်စထရာဒီဝိုင်းဆု၊မီးအလင်းအမောင်ဒီဇိုင်းဆု၊တေးသချင်းဆုစတာတွေကိုပေးအပ်သွားတာဖြစ်ပါတယ်။ဆုပေးပွဲရဲ့အဓိကအကြဆုံးဆုဖြစ်တဲ့ဒရိုက်တာဆုကိုတော့ The Curious Incident of the Dog in the Night Time ပြဇက်ကိုတင်ဆက်ခဲ့တဲ့ Mariani Elad ကရရှိသွားတာဖြစ်ပါတယ်။တိုနီပြဇက်ဆုပေးပွဲကို1949ခုနှစ်ကစတင်ပေးအပ်ခဲ့တာဖြစ်ပြီးနှစ်စဉ်ပေးအပ်လာခဲ့တဲ့ဆုပေးပွဲလည်းဖြစ်ပါတယ်။ဒီဆုပေးပွဲဟာ Oscar နဲ့ Emmy ဆုပေးပွဲအပြီးလူစိတ်ဝင်စားမှုများတဲ့ဆုပေးပွဲတစ်ခုဖြစ်ပါတယ်ရှင်။